ကျွန်တော်ချင်းမန္တလေးဒီအက်စီညီကောင်မယောက်စီတန်းကိုဖျားရှင်ကောင်းကြီးပေးပါစေ။ကျွန်တော်ညာစားတစ်ခုကြံသွားပါတယ်။အဲ့ဒါကဒီအက်စီမှခရူစိတ်ဖန်အတွက်ဖြစ်ပါတယ်။မနေ့တိုင်းဆန်ဒေးမနေ့တိုင်းမှာဒီအောက်မှာသမင်းကျော်ပေါ့နော်တခါတလေဆိုသမင်းကျော်ရှိမယ်တခါတလေခောက်ဆွဲကျော်ရှိမယ်တခါတလေကျရင်ပဲပြုတ်နဲ့သမင်းကျော်မယ်လို့အဲ့ဒါလေးကိုဒီပွဲ20နဲ့ရောင်းပေးပါတယ်လို့အပြင်မှာစ